1980ခုနှစ်မြန်မာနိုင်ငံတရားစီရင်တော့စာမျက်နှာနံပါတ်129ဦးတန်းမောင်နှင့်တပြည်တော်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော်နှင့်ဦးတန်းဦးပါသောဦးအစီရင်ထုံးအော်ဒီယိုဘွတ်ကိုအထပ်တန်းရှိနေဦးအောင်ခိုင်ဦးအထပ်တန်းရှိနေဒေါ်ပြပြဖြူနှင့်တရားလွှတ်တော်ရှိနေဦးထိုင်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီး တော်ယူပါဆောင်မင်းမဖัจာခြင်းဖြစ်ပါသည်ပြိမှုဆိုင်ရာပြင်ဆင်မှုဩက္ကထအဖြစ်သူရဦးအောင်ဖေအဖွဲဝင်များအဖြစ်ဥဠဖုံနှင့်ဗိုလ်မှူးချုပ်ခင်အောင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့အစည်းတွင်ဥတန်းမောင်နှင့်တပြည်အောင်စုဆိုရှယ်လစ်သမရမြန်မာနိုင်ငံတော်နှင့်ဥတန်းဦးပါတုံးဦးမြို့နယ်တရားရုံးတွင် တရားကံတူအားပြိမှုဆိုင်ရာကျင့်ထုံးဥပဒေပုံမှာ၄၅၂မြင်းဆောင်၃၄အရလက်ခံအေးယူပြီးနော်ရှင်ဥပဒေပုံမှာ၂၀၃အရအမှုကိုပားလက်ခွင့်မရှိခြင်းရက်ွက်တရားယုံသည်လဲရဲဆွဲချက်ဖြင့်တင်ပို့ထားသောအမှုကိုကြေအေးယူသိမ်းခြင်းမရှိဘဲပိတ်သိမ်းခွင့်မရှိခြင်းဆုံးဖြတ်ချက်စံချောင်းမြုပ်နယ်တရားယုံသည် ဥတ္တမောင်၏ဥတိုင်းဆွဲဆူလွားနှင့်ပသက်၍၎င်းအားပြည့်မှုဆိုင်ရာကျင့်ထုံးဥပဒေပုံမှ200အရဆစ်စေးပြီးဆွဲဆူမှုကိုပြည့်မှုဆိုင်ရာဥပဒေပုံမှ452မြင်းဆောင်34အရလက်ခံအေးယူပြီးနောက်တရကံများအားစင့်ခေါ်ပြီးနောက်တွင်ပြည့်မှုဆိုင်ရာကျင့်ထုံးဥပဒေပုံမှ203အရအမှုကိုပါလက်ခဲ့ကြောင်းတွေ့ရသည် မျိုးနယ်တရားယုံသည်ဤကဲ့သို့ပြိမှုဆံရကျင့်ထုံးဥပဒေပုံမှားနှစ်ရာအရဆစ်စေး၍တရားခန်းတူအားပြိမှုဆံရဥပဒေပုံမှားတရရရဖြင့်အေးယူပြီးနောက်တွင်ပြိမှုဆံရကျင့်ထုံးဥပဒေပုံမှားနှစ်ရာ၃အရာအမှုကိုပလက်ခွေမရှိပေထမှန်ဆုံးဖြတ်ချက်ရဲဆွဲချက်ဖြင့်တင်ပို့ထားသောအမှုတခုကို တေ <rium> းအေရုပ်သိမ်းခြင်းမရှိဘဲအမှုကိုပြိတ်သိမ်းနိုင်ခွင့်မရှိဘဲရှောက်ထားသူတို့အတွက်ဥအောင်ခြင်းဗဟုတရားယုံရှိနေရှောက်ထားခံရသူတို့အတွက်ဥဝင်းမြင့်ဥပဒေဝန်ထမ်းအဆင့်1ဥသေးလိုင်းဗဟုတရားယုံရှိနေပြည်အမှုမှာ1988ခုနှစ်စက်တင်ဘာလ29ရက်နေ့ညာ7နိုင်ဤချိန်ခန့်တွင်စန်းချောင်းမြို့နေ မြင်းနီကောင်မြောက်ရက်ကွတ်ရှန်ကုံလန်းအမှတ်29နေဦးတန်းမောင်သည်နေအိမ်ပေါ်၌ကြလေးများကိုစာတင်ပေးနေစဉ်တရက်ကွတ်ထဲနေဦးတန်းဦးသည်တဲသားထုပ်တစ်ချောင်းကိုကင်လျက်မောင်တင်အောင်မတ်ကြီးကြီးမာတို့နှင့်အတူအိမ်ရှိတကားကိုတွန်းဖွှင့်၍ဝင်ရောက်လာပြီးဆဲဆိုကျိန်မောင်းရန်ပြုတ်သည်ဟုဆိုကာဤပြင်ဆက်မှုလျှောက်ထားသူ ဦးတန်းမောင်ကရဲစခန်းသို့တိုင်ကြားခဲ့သည်ထိုနောက်ပြည်သူ့ရဲမှအချိန်ဆွဲနေသည်ဟုဦးတန်းမောင်ကထင်မှတ်၍1989ခုနှစ်အော်တိုဘာလ12ရက်နေ့တွင်စန်းချောင်းမြေတရားရုံသို့ဦးတိုက်လျှောက်ထားဆွဲဆိုလေသည်စန်းချောင်းမြေတရားရုံက1989ခုနှစ်ပြိမှုဆိုင်ရာအမှုကြီးအမှတ်1465တွင် ပြိမှုဆိုင်ရာရှင်ထုံးဥပဒေပုံမှာ200အရဥတန်းမောင်အားစစ်ဆေးပြီးနောက်လျှောက်ထားခံရသူ2ဥတန်းဦးလျှောက်ထားခံရသူ3ကိုတင်အောင်လျှောက်ထားခံရသူ4မတ်ကြည်ကြည်မာတို့အပေါ်ပြိမှုဆိုင်ရာဥပဒေပုံမှာ452မြင်းဆောင်34အရအရေးယူခဲ့သည်ဤပြင်စင်မှုလျှောက်ထားသူဥတန်းမောင်ဤ တိုင်းကြားချက်အရပင်ပြည်သူရဲစခန်းကလည်းရှောက်ထားခံရသူနှင့်ဦးတန်းဦးအပေါ်ပြစ်မှုဆိုင်ရာဥပဒေပုံမှား1958အရာအမှုဖွင့်၍1989ခုနှစ်အော်တိုဘာလ20ရက်နေ့တွင်စွဲဆိုတင်ပို့ခဲ့ရာစန်းချောင်းမြို့နယ်တရားရုံးမှမြင်းနီကုန်းရက်ကွက်တရားရုံးသို့လွှဲပြောင်းပေးပို့သဖြင့်မြင်းနီကုန်းရက်ကွက်တရားရုံးဤ1989ခုနှစ် ပြမှုဆိုင်ရာအမှုကြီးအမှတ်14တွင်အရေးယူခဲ့သည့်ထိုနောက်1989ခုနှစ်နိုဝင်ဘာလ၄ရက်နေ့တွင်ရှောက်ထားသူဦးတန်းမောင်ကအချင်းဖြစ်အမှုကိုစမ်းချောင်းမြို့နယ်တရားရုံး၌ဆွဲဆိုထားပြီးဖြစ်သည်။ထိုမြို့နယ်တရားရုံး၌သာစစ်ဆေးခွင့်ပြုစီလိုကြောင်းညီနီကုံမြောက်ရက်ကွတ်တရားရုံးသို့ရှောက်ထားရာ ငင်းနီကုံမြောက်ရက်ွက်တရားရုံမှခွင့်ပြု၍1998ခုနှစ်ပြည်မှုဆိုင်ရာအမှုကြီးအမှတ်14ကိုပိတ်သိမ်းရန်အမိန့်ချမှတ်ခဲ့သည်။ထို့နောက်1998ခုနှစ်ဇန်နဝါရီလ07ရက်နေ့တွင်စံကြောင်းမြို့နယ်တရားရုံး၌ရှောက်ထားသူဘူတန်းမောင်ကငင်းနီကုံမြောက်ရက်ွက်တရားရုံး၏1998ခုနှစ် ပြိမှုဆိုင်ရာအမှုကြီးအမှတ်14ကိုမြို့နယ်တရားရုံးဤ1989ခုနှစ်ပြိမှုဆိုင်ရာအမှုကြီးအမှတ်1465နှင့်တပေါင်းတည်းစစ်ဆေးခွင့်ပြုရန်ရှောက်ထားသည့်တချိန်တည်းမှာပင်ရှောက်ထားခံရသူတရားခံများကလည်းမြေနီကုန်းမြောက်ရက်ကွတ်တရားရုံးမှအမှုမှရဲဆွဲချက်ဖြင့်ဆွဲဆိုတင်ပို့သောအမှုဖြစ်သည့်ဖြင့် ရှင်ရက်ွက်တရားယုံဤအမှုကိုသစ္စေးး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  ပါလက်ကြောင့်အမိတ်ချခဲ့သည်ထို့ကြောင့်ရှောက်ထားသူဦးတန်းမောင်ဆွဲစုခဲ့သောအမှုမှာမြင်းနီကုန်းမြောက်ရက်ကွတ်တရားရုံးနှင့်စံချောင်းမြို့နယ်တရားရုံးတို့၌ရက်စဲသွားခဲ့သည်စံချောင်းမြို့နယ်တရားရုံး၏အမိတ်ကိုမကြေနပ်သဖြင့်ဦးတန်းမောင်ကပြင်စင်မှုတင်သွင်းခဲ့ရာရန်ကုန်တိုင်းတရားရုံးဤ1988ခုနှစ်ပြင်မှုဆိုင်ရာပြင်စင်မှုအမှတ် 322တွင်သူဤရှားထားချက်ကိုပါလက်ချင်းခံခဲ့ရသည်ဦးတန်းမောင်ကရန်ကုန်တိုင်းတရားရုံးဤအမိန့်ကိုမကြေနပ်ပြန်သဖြင့်ဤပြင်ဆင်မှုကိုတင်သွင်းသည်ဤပြင်ဆင်မှုရှားထားသူဦးတန်းမောင်ကမြေနီကုန်းမြောက်ရက်ွက်တရားရုံးဤ1998ခုနှစ်ပြစ်မှုဆိုင်ရာအမှုကြီးအမှတ်16ကိုစစ်ဆေးကြားနာခြင်းမပြုဘဲ ပေးသိမ်းလိုက်ခြင်းမှာမှားယွင်းကြောင်းစန်းချောင်းမြို့နယ်တရားရုံးကလည်းရှောက်ထားသူ၏ရှောက်ထားချက်ကိုလေးလာဆောင်စမ်းခြင်းမပြုဘဲ1989ခုနှစ်ပြည်မှုစာရအမှုကြီးအမှတ်1465ကိုပလက်ခဲ့ခြင်းမှာမှားယွင်းကြောင်းရက်ွက်တရားရုံးနှင့်မြို့နယ်တရားရုံးတို့သည်ဆုံးစမ်း sett ွယ်မှုမပြုတော့အမှုပေါင်းစစ်ရေးကိစ္စကို ကယုမမူပဲအမှုပိတ်သိင်ချင်းပလက်ချင်းတို့ကိုပြူချင်းမှမှာရင်ချောင်းတင်ပြထားသည်။ဤပြင်စင်မှုရှောက်ထားသူဥတဲမောင်ဆွဲဆူသည့်အမှုများဤဖြစ်စဉ်ဖြစ်ရများကိုလ ీల စီစစ်ကြည့်သောအခါစံချောင်းမျိုးနယ်တရားရုံးတွင်ဥတဲမောင်ဤဥတိုင်းဆွဲဆူလွားနှင့်ပသက်၍၎င်းအားပြစ်မှုဆိုင်ရာကျင်ထုံးဥပဒေပုံမှားနှစ်ရာအရဆစ်စေပြီး ဆွေဆူမှုကိုပြိမှုဆိုင်ရာဥပဒေပုံမှ452မြင်းဆောင်34အရာလက်ခံရေးယူပြီးနောက်တရကံများအားစင့်ခေါ်ပြီးနောက်တွင်ပြိမှုဆိုင်ရာစင်ထုံးဥပဒေပုံမှ203အရာအမှုကိုပါလက်ခဲ့ကြောင်းတွေ့ရသည်မြို့နယ်တရားရုံးတွင်ဤကဲ့သို့ပြိမှုဆိုင်ရာစင်ထုံးဥပဒေပုံမှ200အရာဆစ်ဆေး၍တရကံတအူအား ပြမှုဆိုင်ရာဥပရေပုံမတရရဖြင့်အေးယူပြီးနောက်တွင်ပြမှုဆိုင်ရာကျင့်ထုံးဥပရေပုံမ၂03အယအမှုကိုပားလက်ခွေမရှိပေညီနီကုံမြောက်ရွက်ွက်တရားယုံကလည်းရဲဆွဲချက်ဖြင့်တင်ပို့ထားသောအမှုကိုစစ်ဆေးကြားနာခြင်းမရှိဘဲအမှုကိုပိတ်သိမ်းရန်ဆမတ်ခဲကြောင်းတွေ့ရသည်ညီနီကုံမြောက်ရွက်ွက်တရားယုံအနေဖြင့်လည်း ရဲဆွဲချက်ဖြင့်တင်ပို့ထားသောအမှုတခုကိုခြေအေးရုပ်သိမ်းခြင်းမရှိဘဲအမှုကိုပိတ်သိမ်းနိုင်ခွင့်မရှိဘဲမြို့နယ်တရားရုံးနှင့်ရက်ွက်တရားရုံးတို့သည်အမှုဖြစ်ပွားပုံအကြောင်းချင်းများတခုတည်းဖြစ်နေသောအမှုနှစ်မှုကိုအမှုတွေများရှင်းထားချက်အရာတရားုံးနှင့်တရားုံးစုံစမ်းဆက်သွယ်မှုတစုံတရာမပြူဘဲအမှုများကိုပလက်ချင်းနှင့်ပိတ်သိမ်းခြင်းတို့သည် ဥပဒေပြဋ္ဌာန်းချက်များအရလွဲမှားချွတ်ချော်လျက်ရှိပေသည်ထို့ကြောင့်မူလယုံများဤအမိတ်များနှင့်တိုင်းတရားယုံဤအမိတ်တို့ကိုပယ်ဖျက်၍ဥတန်းမောင်ဤဤပြည်ဆက်မှုအျောက်လွာကိုလက်ခံပြီးစံကြောင်းမြို့နယ်တရားရုံး၁၉၈၉ခုနှစ်ပြည်မှုဆိုင်ရာအမှုကြီးအမှတ်၁၄၆၅နှင့်ည िणी ကုံမြောက်ရက်ကွတ်တရားရုံး 1998ခုနှစ်ပြည့်မှုဆိုင်ရာအမှုကြီးအမှတ်14တို့ကိုစံချောင်းမြို့နယ်တရားရုံး၌တဘောင်းနေစစ်ဆေးကြားနာစီရင်စီရင်အမိန့်ချမှတ်သည်